မြန်မာပြည်အတွက်ဝိပုကိုကိုချင်းအစီအစဉ်ကိုအစပြုကြပါစို့ပထမဦးစွာအနေနဲ့ဓမ္မတခြင်းဂိယုနာတော်ရှင်ကိုသာအစဉ်တောင်းတဆိုတဲ့ဓမ္မတခြင်းအပြင်ဘုရားခင်တော်မှာဒီတို့ကချီးမွမ်းကိုကိုကြပါစို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းထောပနာပြုပါတယ်ဒီနေ့ညလည်းပဲကျွန်တော်တို့အတူတူကမြန်မာနိုင်ငံတော်ကြီးအတွက်မေတ္တာပို့ဆုတောင်းခြင်းအမှုမပြုခင်မှာဟေရှာယအခန်းကြီး49မှာပါတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်အဖြစ်အနေငယ်ခွန်အားယူဖို့ဖြစ်ပါတယ်ဟေရှာယ49မှာဘုရားသခင်ကဣသရေလလူမျိုးတော်အတွက်ပရောဖက်ဟေရှာယအဖြစ်ဖော်ပြတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်အငယ်1မှာတကြွတနိုင်ငံအရက်တို့ငါစကားကိုကြားကြတော့ဝေးစွာသောလူမျိုးတို့စိတ်စိတ်နားထောင်ကြတော့ငါဖွားစားကပင်ငါကိုထာဝရဘုရားခေါ်တော်မူ၏အမိဝမ်းထဲမှစ၍ငါ၏နာမကိုမှတ်တော်မူ၏ငါနှုတ်ကိုထက်သောဓာကဲ့သို့ဖြစ်စေ၍လက်တော်အရိပ်၌ဖုံးအုပ်တော်မူ၏ငါကိုလည်းထက်သောမြားဖြစ်စေ၍မိမိမြားတော်ထဲမှဝတ်ထားတော်မူ၏အိုဣသရေလသင်သည်ငါ၏ကျွန်ဖြစ်၏ဆိုပြီးတော့အစပြုထားတာဖြစ်ပါတယ်တနည်းအားဖြင့်ဘုရားသခင်သည်ဣသရေလလူမျိုးကိုသူ့ရဲ့သားသမီးသူ့ရဲ့ကျွန်အဖြစ်ရွေးချယ်ထားတယ်
Beggarega Yuiche Tales or Ami wandering Magadega, Payadkindi, Itrila, Ami Namanwa, Mata Tabiro, Payadki Yuiche Tale. I did Itrila, Amiogu, Payadkindi, Yuzu Tale. Tet to your no teto dage to Pissy Tare. Payadki Layono Netugu Po Tare. Tugu lebe teto mia Pissy Biro. Payad King at 2 years, Miada Tema. What Tare? Payad King at 2 Yuiche Tare, Quakan Tare, Mata Tare. But dread Payad King at Yuiche, Quakat Mata Tare, so Anye Lima, Anye Tom. O Idrila thin the Ngai Jumpi, they are pit, not bondi, Tesha Lemi who, not a maid no moody. No matter the check, Payad Ki Bono. Tinshazibu alunga, Payadkindi, Yuiche Tarapshed. The Niabi, to ye atatama, Payadki, Bonduguro, Tunlin Tinshabu. The Lumuro ye atata apshit, Payadki, Bonji Zibu. Payadki ye, no, ye tuidi, Gondori, to ye atatama, Tunlin Tinshazibu ya, a jump chitty. I don't know what to go Chile Kama, Payadki Gongi Dodi, Barile, Piambiro Chile Kama, Payadki the Gaumiate Payapshete, Payadki Gongi Dodi Ma, Amyai Shiba, Amyai Madini, Adika Jare, Lee check up Palace, Payadki the Gaumiato Mude, Namate. Namande check out Payadki the Thashino Mudo Payapshete. Namato. Payadkin the Pyamato Mudo Payapshete. Namale Payadkin the Chichimeta Ashimshete. The Payadki yet bone gondo ripshete. Payadki yet go with the Tari Pshete. And Payadkin are Idrila Lumuri, Yuiche Kama, Eddie Payadki yet bone gondori. Idrila Lumuye, a Fatama, Tonlin Tenshabu, the Niapi, Idrila Lumudi, Apshe, Eddie Piadke, Bone Gundori, Kabaloga Ludari Rema, Paulwin Tensha Zibu, Piadkinga, Idrila Lumubu, Vichetara, Patamazon Check Popiata. And Idrila Lumudi yeta winga, Piadke, Kaumia Chingu, through Posayama, Pshete. Payadki yet Tanshin Jingu, through ye Atadama, Posayama, Pshete. Payadki yet Pyamato Mujingu, through ye Atadama, Posayama, Pshete. Payadki the Chichimita Ashin, Pshete, Sude Jangu, that through ye Atata, through ye Boadima, Posayama, Pshete. Na eat Bongu, Tinshazi Bulunga. Yuiche Tare, Popiare, a time, Idrila Lumuria, the Achelatigo. Lumu Katinu Alema Tole Tinshazibu Bono Tinshazibuya a job Chite Sudeya Wooden Tuya Tapiro Nukubadoga Babulus Rongadi Tara Piashi na Ethie Tinshawi Ngai Piadki the Nagu Kankan Zero Mulet Idrila Amugu Atando Night Suizi J Yago Umugu Atando Night Tapan Songeya do Jumpimi Jow Nago a me one name of Savi, Panzeno Mudo, Taurapia, Maino Mudiga, then the Yako eat a meal on Rerugu, Chimio Che, Yakinga, Nasau Tayui, Bilu Sido, Idrila, Amuruga, Nata Pianco, Amugu, Sawi Amudi, Tamanya Amuchi, to Umuda Maka, then the Miji Suntai out, Nai Ketin Jingu, Using Nonga, Thingu, Daba, Amuru. Lazy Yapu, Nakata Ihu, Maino Mude. Today the check out, Piadking Idrila Lumurigu, Yuiche Tare, Kantare Yjaga, Piadki Getting no Muji, a Changu. Miji Sunday out. Lumu de Gado upon my Paulwin Tinshazibu, Idrila Lumugu, Piadki Yuiche Tare, Piadking Yuiche Tara Pshete. Payadkin the Ludigo Panzi Paida di Damaka, no? Mau might take on a pit doozy take on Mayu Mudegani, Couches Sile Generani, Manane Lebiamu Tegani, Macaundo Amuya Alonso do Degani, Payadkin the Yueno getting Jesu Jesu.
လူခတ်သိန်းတို့ဒီဘုရားသခင်ရဲ့ကယ်တင်ခြင်းကောင်းကြီးမင်္ဂလာကိုတဲ့ရရှိစေခြင်းအလို့ငါတဲ့တပါးအမျိုးသားတို့လင်းစီရာအဖို့ဘုရားသခင်ဟာဣသရေလလူမျိုးတွေကိုခံထားတာဖြစ်တယ်ဆိုတော့ဣသရေလလူမျိုးဒီအားဖြင့်တပါးအမျိုးသားတွေဟာတဲ့ထာဝရဘုရားသခင်ကိုတဲ့နော်တိကျွမ်းရသောအခွင့်ကိုရကြလိမ့်မယ်ထာဝရဘုရားကိုကိုးကွယ်ဝတ်တွားလာလိမ့်မယ်ရှင်ဘုရင်နေမင်းနေဟာဣသရေလလူမျိုးတွေရဲ့အသက်တာအားဖြင့်တိုင်းနိုင်ငံအသီးသီးမှာရှိတဲ့ရှင်ဘုရင်နေမင်းနေဟာတဲ့ထမြောက်ကြလိမ့်မယ်သူတို့ဟာထာဝရဘုရားကိုကိုးကွယ်ကြလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဣသရေလလူမျိုးတွေဒီဘုရားသခင်ဤကယ်တင်ခြင်းတည်င်းစကားအလင်းတော်ကိုဖော်ပြပြီးတော့အသက်ရှင်မှုရန်အကြောင်းဖြစ်တယ်နံပါတ်3အချက်ကတော့ဘာပြောလဲဆိုတော့အငယ်8ထာဝရဘုရားမိန့်တော်မူသည်ကနှစ်သက်ဖွယ်သောအချိန်၌သင်၏စကားကိုငါနားထောင်မည်ကယ်တင်ရာကာလ၌သင်ကိုမဆာပြီသင်ကိုလည်းငါစောက်ရှောက်၍သင်သည်ပြီးတော်ကိုပြုပြင်လျက်စိတ်ငြိမ်သောအမွေခံရာအယက်တို့ကိုအမွေပေးမိအကြောင်းထွက်ကြလောဟုချုပ်ထားသောသူတို့က၎င်းပေါ်လာကြလောဟုမောင်မိုက်ထဲမှနေသောသူတို့အား၎င်းပြောစီရာအကြောင်းလူမျိုးအားဗြိညင်တရားကိုပြုစီရာအဖို့သင်ကိုငါခန့်ထားပြီတတိယတစ်ချက်ကတော့တဲ့လူမျိုးအားဗြိညင်တရားကိုပြုစီရာအဖို့လို့ရစင်ကဘာသာပြန်ထားပါဂဲရက်ရဲ့ဘာသာပြန်ခြင်းမှာကတော့ဂဲရက်မူပေါ့နော်တမန်ကျမ်းတိုက်မူရဲ့ဘာသာပြန်ခြင်းကတော့လူမျိုးတော်အားဗြိညင်အဖြစ်ခန့်ထားတော်မူတယ်လို့ဘာသာပြန်ထားပါအင်္ဂလိပ်ကျမ်းစာကတော့ပို့ပြီးတော့ရှင်းပါတယ် I will keep you will make you to be a covenant for the people လူခတ်သိန်းတို့အတွက်လူတတ္တဝါအပေါင်းတို့အတွက်သင်ကိုတဲ့ဗြိညင်လူသားအဖြစ်ငါခန့်ထားတယ်အဲ့ဒီဗြိညင်လူသားကဘာအကြောင်းအရာရှိတယ်လဲဆိုတော့တဲ့နော်ပြည်တော်ကိုပြုပြင်ဖို့ရန်အတွက်ပြည်တော်ကိုပြုပြင်ဖို့ရန်အတွက်အင်္ဂလိပ်လိုမှာတော့ restore the land လို့ဖော်ပြထားတယ်ပြည်တော်ကိုပြန်လဲပြုပြင်ဖို့စိတ်ငြိမ်သောအမွေခံရာအရက်တို့မှာအမွေဘုရားသခင်ရဲ့အမွေဥစ္စာကိုပြန်လဲရရှိဖို့ချုပ်ထားသောသူတွေလွတ်မြောက်ဖို့အမောင်ထဲမှာနေတဲ့သူတွေပေါ်လာကြဖို့အလင်းရဖို့ဣသရေလလူမျိုးကိုဘုရားသခင်ကဗြိညင်လူသားအဖြစ်ခန့်ထားတယ်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဗြိညင်ဖွဲ့ခြင်းတွေကိုကျွန်တော်တို့မကြာခဏတွေ့ရပါဘုရားသခင်နဲ့နိုအေးနဲ့ဗြိညင်ဖွဲ့တယ်ဘုရားသခင်နဲ့အာဗြဟံနဲ့ဗြိညင်ဖွဲ့တယ်ဘုရားသခင်နဲ့ဒါဝိဒ်နဲ့ဗြိညင်ဖွဲ့တယ်နောက်ဆုံးသားတော်သခင်ယေရှုခရစ်တော်ဟာဗြိညင်တရားတော်သစ်ဖြစ်တယ်လို့ဖော်ပြနှုတ်ကပတ်ကျမ်းစာထဲမှာဗြိညင်ဖွဲ့ခြင်းအကြောင်းအရာတွေကိုကြည့်တဲ့အခါမှာဘုရားသခင်ကတစ်ဖက်ကမ္ဘာလောကမှာရှိတဲ့လူသားတွေကတစ်ဖက်ဖြစ်ပါအဲ့ဒီကမ္ဘာလောကမှာရှိတဲ့လူသားတွေနဲ့ဘုရားသခင်ရဲ့ကြားထဲမှာရက်တည်ပြီးတဲ့ဗြိညင်လူသားတွေရှိပါခုနပြောတဲ့နိုအေးအာဗြဟံဒါဝိဒ်သခင်ယေရှုဘုရားသခင်တစ်ဖက်မှာရှိတယ်တစ်ဖက်မှာလူသားတွေရှိတယ်အဲ့ဒီလူသားတွေအားလုံးကိုစားခုနဗြိညင်လူသားတွေကဘုရားသခင်နဲ့ဆိုင်းထိုးဖို့သူတို့ကမတ်တရက်ပေးတယ်အကြောင်းအရာအချက်လက်တွေရှိတယ်နိုအေးလက်ထက်မှာနိုအေးနဲ့ဗြိညင်ပြုတဲ့အခါမှာဘုရားသခင်ကကမ္ဘာလောကကြီးကိုငါဘယ်တော့မှရင်းနဲ့မဖြစ်စီတော့ဘူးဆိုတဲ့အကြောင်းအရာအတွက်ဗြိညင်ဖွဲ့အာဗြဟံနဲ့ဗြိညင်ဖွဲ့တဲ့အခါမှာဘုရားသခင်ကလူမျိုးတော်ဣသရေလလူမျိုးကိုရွေးချယ်မယ်မင်းဟာလူမျိုးရဲ့အဖဖြစ်ရမယ်ဒီလူမျိုးဟာငါရဲ့ကောင်းကြီးမင်္ဂလာကိုဖော်ဆောင်တဲ့သူတွေဖြစ်လိမ့်မယ်အဲ့ဒီထဲကနေကယ်တင်ခြင်းကောင်းကြီးမင်္ဂလာတွေထွက်လိမ့်မယ်ဆိုပြီးတော့လူမျိုးတော်ပေါ်လာဖို့ရန်အတွက်အာဗြဟံနဲ့ဗြိညင်ဖွဲ့ဒါဝိဒ်နဲ့ဘုရားသခင်ကဗြိညင်ဖွဲ့တဲ့အခါမှာသင်ရဲ့အမျိုးအနွယ်တွေကနေဒီကမ္ဘာလောကကြီးကိုအုပ်စိုးမဲ့ရှင်ဘုရင်တစ်ပါးပေါ်လာလိမ့်မယ်ငါဂတိပေးတယ်ဆိုပြီးတော့ဒါဝိဒ်နဲ့ဗြိညင်ဖွဲ့သ
ခင်ယေရှုကတော့ပြောတယ်ငါကပရိညင်တရားတော်အသစ်ဖြစ်တယ်သင်တို့ရဲ့အပြစ်ဒုစရိုက်လွတ်စေခြင်းအလို့ငါထာဝရအသက်ရစေခြင်းအလို့ငါအပင်ငရဲကနေလွတ်မြောက်စေခြင်းအလို့ငါသခင်ယေရှုခရစ်ရဲ့ရွေးနှုတ်ကယ်တင်တော်မူခြင်းအဖြစ်ပရိညင်ဖွဲ့ဆိုတော့အဲ့လိုပရိညင်အသီးသီးရှိဒါကြောင့်မလို့ဒီနေ့ဟေရှာယ49မှာလဲဣသရေလလူမျိုးတွေဟာတဲ့ဘုရားသခင်နဲ့ပရိညင်ဖွဲ့တဲ့ပရိညင်လူသားဖြစ်ရမယ်အဲ့ဒီပရိညင်ဖွဲ့ရတဲ့ပရိညင်လူသားဖြစ်ရတဲ့အကြောင်းရင်းကတော့ဘုရားသခင်ပြုမဲ့အရာ၄ချက်ရှိတယ်ဣသရေလလူမျိုးတွေအတွက်ပြည်တော်ကိုပြန်လည်ပြုပြင်ပေးမယ်ဘုရားသခင်ပြင်ဆင်ထားတဲ့အမွေဥစ္စာတွေကိုခံယူရရှိဖို့ရန်ဖြစ်တယ်ဖန်သားချုပ်ထားတဲ့သူတွေလွတ်မြောက်ဖို့ဖြစ်တယ်အမောင်ထဲမှာနေတဲ့လူတွေအလင်းတရားကိုရပြီးတော့ပေါ်ထွက်လာဖို့ရန်အကြောင်းဖြစ်တယ်ဒါကြောင့်မလို့ဟေရှာယ49မှာကြည့်တဲ့အခါမှာဘုရားသခင်ဒီလူမျိုးတော်ကိုရွေးချယ်အဲ့ဒီလူမျိုးတော်အဖြစ်ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ရန်ဘုရားသခင်ပြင်ဆင်ပေးတယ်အဲ့ဒီလူမျိုးတော်အဖြစ်တပါးမျိုးသားတို့ကယ်တင်ခြင်းရဖို့ဘုရားသခင်ကအသုံးပြုတယ်အဲ့ဒီလူမျိုးတော်အဖြစ်တိုင်းနိုင်ငံတွေကောင်းကြီးမင်္ဂလာရဖို့အမောင်ထဲမှာနေတဲ့သူတွေအကျင့်အကျက်ခံနေရတဲ့သူတွေလွတ်မြောက်ခြင်းရဖို့ဘုရားသခင်ကလူမျိုးတော်ကိုရွေးချယ်ပြီးတော့ဒီကောင်းကြီးမင်္ဂလာတွေကိုပြင်ဆင်မယ်ဆိုပြီးတော့ဟေရှာယ49မှာဣသရေလလူမျိုးအတွက်ဘုရားသခင်ရဲ့အကြံစီနဲ့ဗျာဒိတ်ယူပါယုံကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါဘူး။ထိုနည်းတူပဲဓမ္မသစ်ခေတ်ကာလရောက်တဲ့အခါမှာဘုရားသခင်သည်အသင်းတော်ကိုရွေးချယ်တယ်ဆိုတာကိုတွေ့ရ။အသင်းတော်ဟာယုံကြည်သူတယောက်ချင်းစီဖြစ်တယ်။ယေရှုခရစ်တော်ကိုကယ်တင်ရှင်အဖြစ်လက်ခံယုံကြည်တဲ့သားသမီးစုတွေဖြစ်တယ်။အဲ့ဒီအသင်းတော်ကိုဘုရားသခင်သည်ရွေးချယ်ထားတာဖြစ်တယ်။အဲ့ဒီအသင်းတော်ကိုဘုရားသခင်သည်ရွေးချယ်ထားပြီးတော့ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ရှမသက်အခန်းကြီး9မှာတော့ရှင်းရှင်းလေးပဲသင်တို့ဟာလောကရဲ့အလင်းလောကရဲ့စားဖြစ်တယ်။တမန်တော်ဝိတု1:8မှာတော့သင်တို့ဟာငါရဲ့သက်သေတွေဖြစ်တယ်။ကမ္ဘာမြေကြီးစွန့်တိုင်အောင်ငါရဲ့အကြောင်းကိုသက်သေခံဖို့ရန်အကြောင်းဖြစ်တယ်။ရှမသက်အခန်းကြီး28မှာကတော့ဖြစ်လူကသိန်းတို့အတွက်ကယ်တင်ခြင်းဧဝံဂေလိတရားကိုဟောဖို့ရန်အတွက်ဘုရားသခင်ရွေးချယ်ခွဲကမ်းမှတ်သားထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ဖော်ပြထားတာဖြစ်ပါဒါကြောင့်မလို့ဒီနေ့ယုံကြည်သူသားသမီးတွေအသင်းဝင်မိသားစုတွေယေရှုခရစ်တော်နောက်ကိုလိုက်တဲ့သားသမီးတယောက်ချင်းစီဟာရှေ့မစွာကပဲဘုရားသခင်ဒီရွေးချယ်ထားတာဖြစ်တယ်ကျွန်တော်တို့ကိုရွေးချယ်ထားရတဲ့အကြောင်းရင်းကဘုရားရဲ့ဘုန်းတော်ကိုထွန်းလင်းထင်ရှားဖို့ဘုရားရဲ့ကယ်တင်ခြင်းတရားကိုလူခတ်သိန်းတို့ကိုဟောဖို့ဘုရားသခင်ထံမှကြွယ်ဝတဲ့ကောင်းကြီးမင်္ဂလာအဖြစ်ကျွန်တော်တို့ရဲ့ပါဝင်ခြင်းကျွန်တော်တို့ရဲ့တိုင်းနိုင်ငံတွေကိုကောင်းကြီးမင်္ဂလာဖြစ်စေဖို့ဘုရားသခင်သည်ယုံကြည်သူသားသမီးတွေကိုရွေးချယ်ထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်မှာတိတိလင်းလင်းကျွန်တော်တို့နားလည်ရပါတယ်အဲ့တော့ဓမ္မဟောင်းကျမ်းမှာဣသရေလလူမျိုးကိုရွေးချယ်တယ်လို့ပဲဓမ္မသစ်ကာလမှာဘုရားသခင်သည်အသင်းတော်ကိုရွေးချယ်ထားတာဖြစ်တယ်အဲ့ဒီအသင်းတော်ဟာရွေးချယ်ခြင်းခံရတဲ့အတွက်အဲ့ဒီအသင်းတော်သည်ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ဘုရားရဲ့ကယ်တင်ခြင်းသတင်းစကားကိုတည်ဆောင်ဖို့ဘုရားသခင်ရဲ့လူမျိုးတော်နဲ့ကမ္ဘာလောကမှာရှိတဲ့လူခတ်သိန်းတို့ကောင်းကြီးမင်္ဂလာရဖို့ရအကြောင်းဖြစ်တယ်ဒီနေ့ညလည်းပဲကျွန်တော်တို့မြန်မာနိုင်ငံကြီးအတွက်ကိုစားဆုတောင်းဖို့ကျွန်တော်တို့ရောက်လာတဲ့အခါမှာကျွန်တော်တို့တယောက်ချင်းစီဟာဘုရားသခင်ခန့်ထားတဲ့ပရိညင်လူသားတွေဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့သတိရဖို့ပဲဖြစ်ပါတယ်ဘုရားသခင်ဒီကျွန်တော်တို့ကိုဒီအမှုအရာအတွက်ခန့်ထားတယ်ကျွန်တော်တို့နဲ့ဘုရားသခင်ဒီပရိညင်ပြုထားတယ်တောင်းကြပါတဲ့တောင်းလေရမယ်တဲ့ယုံကြည်သူသားသမီးတွေကိုပြောထားတာနော်လူနူသုံးဝငါရဲ့နာမကိုအမိပြုပြီးတော့သင်တို့အမိပြုပြီးတော့သင်တို့ဆုတောင်းနေဆိုရင်သင်တို့အလယ်မှာငါရှိမယ်လို့ဘုရားသခင်ကဂတိပေးထားတာဖြစ်တယ်ဆိုကျွန်တော်တို့ကိုဆုတောင်းဖို့ဘုရားသခင်ကခေါ်ထားတယ်ကျွန်တော်တို့တောင်းလျှောက်တဲ့အခါမှာဘုရားသခင်ဒီကျွန်တော်တို့နဲ့အတူရှိမယ်လို့ဂတိပေးထားတယ်သင်တို့တောင်းခံတဲ့အတိုင်းငါပြုမယ်လို့ဘုရားသခင်ကျွန်တော်တို့ကိုဂတိပေးထားတယ်
나고 콜롱아 투미 지도 아야 때문에 아우 내내도 아야로 nga 포비아메 베야드긴 그디 비타라ဖြစ်တယ် 바비로 레스로 저노루가 베야드기의 브레인이 퓨진 칸야의 브레인이 루다리ဖြစ်တယ် 바အတွက်လဲ 저노루의တိုင်းနိုင်ငံ 저노루의 빠윈진ကမ္ဘာလောကမှာရှိတဲ့လူအပေါင်းတို့လွတ်မြောက်ခြင်းနဲ့ကယ်တင်ခြင်းရဖို့ကျွန်တော်တို့ကရွေးချယ်ခြင်းခံရတဲ့သားသမီးတွေဖြစ်တယ်တို့ရွေးချယ်ခြင်းခံရတဲ့သားသမီးတွေကကမ္ဘာလောကကြီးနဲ့ဘုရားသခင်ရဲ့ကြားထဲမှာကျွန်တော်တို့ကယက်တည်ဖို့ပဲဘာအတွက်ယက်တည်ရမလဲကမ္ဘာလောကကြီးတစ်ခုလုံးဟာဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုမြည်ဆန်ရရှိဖို့ဘုရားသခင်ရဲ့တန်ရှင်းခြင်းတွေမှာအတူတကွအသက်ရှင်ခြင်းအခွင့်ရဖို့ဘုရားသခင်ဤဖြောင့်မတ်ခြင်းထဲမှာပါဝင်လှူရှားအသက်ရှင်ခွင့်ရဖို့ဘုရားသခင်ရဲ့ချစ်ချင်းမေတ္တာထဲမှာငွေ့လျော်ရနိုင်တဲ့အသက်တာကောင်းကြီးမင်္ဂလာကိုခံစားရဖို့ကျွန်တော်တို့ရဲ့နေတဲ့ပြီးတော့ကောင်းစားဖို့လွတ်မြောက်ဖို့အချုပ်ချင်းအောင်ခံရတဲ့သူတွေလွတ်မြောက်ဖို့အမောင်ထဲမှာနေတဲ့သူတွေအလင်းတရားတွေကိုရဖို့ပျက်စီးနေတဲ့အရာတွေကိုပြန်လဲပြုပြင်တိဆောက်ဖို့ဒီအရာတွေအားလုံးကိုဗြိဉ္ဉ်လူသားဖြစ်တဲ့ယုံကြည်သူသားသမီးတွေကဘုရားသခင်ရဲ့ရှေ့တော်မှောက်မှာဆုတောင်းခြင်းအားဖြင့်တိုးဝင်ချင့်ကပ်အသက်ရှင်မယ်ဆိုရင်ဘုရားသခင်ကဒီဂတိတော်တွေဒီကောင်းကြီးမင်္ဂလာတွေကိုပြုမှာဖြစ်တယ်ကျွန်တော်တို့ဟာအသက်တာအားဖြင့်ဘုရားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်ခြင်းဘုရားသခင်ရဲ့နှုတ်ကပတ်စကားကိုနားထောင်ခြင်းဘုရားသခင်ရဲ့ရှေ့တော်မှောက်မှာယုံကြည်ခြင်းဖြင့်တိုးဝင်ချင့်ကပ်အသက်ရှင်ခြင်းအားဖြင့်ကျွန်တော်တို့နေထိုင်တဲ့တိုင်းနိုင်ငံနဲ့လူသက်တော်ဟာခတ်သိမ်းတို့ကောင်းကြီးမင်္ဂလာရဖို့ကျွန်တော်တို့ကိုဘုရားသခင်ရွေးချယ်ထားတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဆုတောင်းခြင်းအစီအစဉ်မှာပါဝင်ကြတဲ့ကျွန်တော်ကျမတို့ဟာဒီအမှုအရာအတွက်ယေရှုတော်ကိုချီးမွမ်းဖို့ရန်အကြောင်းပဲဖြစ်ပါတယ်ဒီနေ့ဒီကျွန်တော်တို့အတူတူကရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာမှာဘုရားရဲ့ဘုန်းတော်ကိုထင်ရှားစေပြီးတော့ဗြိဉ္ဉ်လူသားအဖြစ်နဲ့ဘုရားသခင်ရဲ့ရှေ့တော်မှောက်မှာလူမျိုးတော်ခတ်သိမ်းကောင်းကြီးရဖို့ကျွန်တော်တို့တိုးဝင်ချင့်ကပ်ဖို့ပဲဖြစ်တယ်ဒီနေ့မြန်မာနိုင်ငံဟာကြီးမားတဲ့ကပ်ဘေးကိုစိုက်နေတဲ့အချိန်ဖြစ်တယ်လူတွေဟာဆင်းရဲဒုက္ခရောက်နေတဲ့အချိန်ဖြစ်တယ်ကိုဗစ်ယောဂါကလည်းပဲထပ်ပြီးတော့ကမ္ဘာလောကကြီးထဲမှာတိုင်းနိုင်ငံတွေမှာကျွန်တော်တို့ရဲ့ပါဝင်တဲ့နိုင်ငံတွေမှာပြန်ပြီးတော့ရောက်ရှိလာတဲ့အချိန်ဖြစ်တယ်စီးပွားရေးရာလူမှုရေးရာမှာဒီနေ့ကျွန်တော်တို့ဟာခက်ခဲနေတဲ့အချိန်ဖြစ်တယ်လူတိုင်းအားကြောက်ရွံ့ထိတ်လန့်ခြင်းတွေစိုးရိမ်ခြင်းတွေနဲ့အသက်ရှင်နေရတဲ့အချိန်ဖြစ်တယ်နိုင်ငံရေးမတိမငြိမ်ဖြစ်နေတဲ့အချိန်ကာလဖြစ်တယ်နေ့စဉ်နဲ့အမျှဝမ်းနဲ့ကြေကွဲပွေရာအကြောင်းအရာတွေကိုကျွန်တော်တို့ကြားနေရတယ်စီးပွားရေးတွေကပုံမှုပြီးတော့ခက်တက်တဲလာတယ်နော်လူတွေကပူပြီးတော့စိုးရိမ်ကြောက်ရွံ့လာတဲ့အနေအထားတွေမှာဒီအကြောင်းအရာတွေအားလုံးတွေကနေငြိမ်ငြိမ်ချင်းသင့်မြတ်ခြင်းရဖို့ရန်အတွက်ဘုရားကပဲပြင်ဆင်ပေးနိုင်တာဖြစ်ပါတယ်ကျွန်တော်ရဲ့တိုင်းပြည်ဟာအလင်းအမြန်ငြိမ်ငြိမ်ချင်းအခွင့်ရဖို့ပြန်လည်သင့်မြတ်ခြင်းတွေဖြစ်လာဖို့ပြန်လည်ပြီးတော့ဘုရားသခင်ရဲ့ရှေ့တော်မှာကောင်းကြီးခံစားရတဲ့တိုင်းနိုင်ငံတွေဖြစ်လာဖို့ကျွန်တော်တို့ဟာဆုတောင်းခြင်းအဖြစ်ပဲဘုရားသခင်ရဲ့တကူတော်အဖြစ်ပဲကျွန်တော်တို့ကရရှိနိုင်တာဖြစ်တယ်အဲ့ဒီတကူတော်အဲ့ဒီကောင်းကြီးမင်္ဂလာစီစဉ်ဖို့ရန်အတွက်ဘယ်သူတွေကလုပ်ရမလဲဆိုတော့ဒီနေ့ဘုရားသခင်ခန့်ထားတဲ့ကျွန်တော်တို့ယုံကြည်သူတွေကအတူတူကဆုတောင်းခြင်းအဖြစ်ဒီအမှုအရာကိုဆောင်ရွက်ဖို့ရန်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကြိုးစားပြီးတော့အားထုတ်လျက်နော်မြေကြီးပေါ်မှာကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာချီးမွမ်းခြင်းအချိန်ရောက်သည့်အထိကျွန်တော်တို့အားထုတ်လျက်ကြိုးစားလျက်ဘုရားသခင်ထံမှာဆုတောင်းပတနာပြုခြင်းအဖြစ်အသက်ရှင်ကြပါစို့လို့နှုတ်ကပတ်တော်နဲ့ခွန်အားပေးလိုပါတယ်။ကျမ်းစာသူအားလုံးကိုဖျက်ရှင်ကောင်းချီးပေးပါစေ။ကျွန်တော်တို့တစ်ဆက်တည်းပဲမြန်မာနိုင်ငံအတွက်ကျွန်တော်တို့တတိယမေတ္တာပို့ဆုတောင်းကြရအောင်အထူးသဖြင့်ပထမဦးဆုံးပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ယုံကြည်သူသားသမီးတွေအသင်းတော်တွေအတွက်ကျွန်တော်တို့တတိယမေတ္တာပို့ဆုတောင်းကြရအောင်အသင်းတော်တွေဟာတလုံးတဝါတွေတညီတညွတ်သေးစီလုံးညီညွတ်ခြင်းအဖြစ်ဘုရားသခင်ရဲ့အလင်းတရားဘုရားသခင်ရဲ့ဧဝံဂေလိတရားဘုရားသခင်ရဲ့ဝမ်းမြောက်ဖွယ်ရာသတင်းနဲ့
ခုနနှုတ်ကပတ်တော်မှာဖော်ပြတဲ့တန်ရှင်းခြင်းဖြောက်မှတ်ခြင်းနော်တရားမျှတခြင်းတွေကိုဖော်ဆောင်တဲ့ယုံကြည်သူသားသမီးတွေဖြစ်ဖို့ရန်အတွက်ကျွန်တော်တို့တွေကြိုးစားအထောက်လက်မြန်မာနိုင်ငံမှာရှိတဲ့အသင်းတော်တွေအားလုံးအတွက်ကျွန်တော်တို့တွေအတူတကွမေတ္တာပို့ဆုတောင်းကြရအောင်တပါရီသောကတိရှင်ငြိမ်သက်ခြင်းမင်းယေရှုခရစ်၏ခမည်းတော်ထာဝရဘုရားသဘောကွဲပြားခြင်းဖြင့်သိရောက်သောဘေးပြများကိုနှလုံးသွင်းကြစေရန်တတိပေးတော်မူ၍ကိုယ်ခန္ဓာတော်တစ်ပါးဝိညာဉ်တော်တစ်ပါးခေါ်ထားတော်မူခြင်းကြောင့်မျှော်လင့်ခွင့်တစ်ပါးအရှင်ဘုရားတစ်ပါးယုံကြည်ခြင်းတစ်ပါးဗတ္တိဇံတစ်ပါးလူခတ်သိန်းတို့အဖဖျားသခင်တဇူဒီရှိသည်နိတူကျွန်တော်တို့သည်ယခုမှစ၍တစိတ်တဝမ်းဒီနေလျက်ဖြောက်မှန်ခြင်းငြိမ်သက်ခြင်းသစ္စာဆောင်ခြင်းချစ်ခင်ခြင်းဒီဟုသောအဖွဲ့နောင်အားဖြင့်တလုံးတော်ဝါဒီအဖြစ်သို့ရောက်ရှိလျက်ကိုရောဤဘုံတော်ကိုတဘောဒီတဒန်ဒီချီးမွမ်းခွင့်ရှိစေခြင်းကယုံကြည်သူများအကြားမုန်းထားခြင်းငဲ့ကွက်ခြင်းမညီညွတ်ခြင်းများကိုပယ်ရှားတော်မူပါယေရှုခရစ်တော်ကိုအမိပြု၍အသနာတော်မြတ်ခံကြပါသည်ဖျားအာမင်ကျွန်တော်ဆက်လက်ပြီးတော့မြန်မာနိုင်ငံတော်ကြီးအတွက်ကျွန်တော်တို့တရားမေတ္တာပို့ဆုတောင်းပေးကြရအောင်ကျွန်တော်တို့ဘုရားသခင်ကောင်းချီးပေးတော်မူခြင်းအဖြစ်မြန်မာနိုင်ငံဟာငြိမ်းချမ်းခြင်းနော်ပြန်လည်ရဖို့ကြွယ်ဝခြင်းပြန်လည်ခံစားရဖို့ဖြောက်မှတ်ခြင်းပြန်လည်ခံစားရဖို့စီလုံးညီညွတ်ခြင်းကောင်းကြီးမင်္ဂလာများကိုပြန်လည်ရရှိစေဖို့ယခုရှိနေတဲ့အနေအထားထက်တာ၍ကောင်းတဲ့အခြေအနေတရမှာကျွန်တော်တို့တွေရက်ဒီအသက်ရှင်နိုင်ဖို့အလို့ငါကျွန်တော်တို့မေတ္တာပို့ဆုတောင်းပေးကြပါစို့တလောကလုံးကိုဖန်ဆင်း၍ယူပအယူပအရာတို့ကိုအုပ်စိုးတော်မူသောနိစ္စထာဝရဘုရားကျွန်တော်တို့၏ပြည်တော်စုမြန်မာနိုင်ငံတော်ကိုဂရုဏာတော်နှင့်ကြည်ရှုဆောင်မတော်မူပါတရားဥပဒေတို့ကိုပြုပြင်ထိမ့်သိမ်းရသောအရာရှိအမှုတန်းတို့ကိုဉာဏ်ပညာနှင့်၎င်းသိကျွမ်းနားလည်ခြင်းနှင့်၎င်းပြည့်စုံစေတော်မူသဖြင့်တိုင်းရင်းသူတိုင်းရင်းသားတို့သည်တစိတ်တဘောဒီအဖြစ်ကိုရရှိလျက်ငြိမ်သက်ခြင်းဖြောက်မှတ်ခြင်းကြွယ်ဝခြင်းများဖြင့်တနေ့တခြားကြီးပွား၍ကိုရောဤနိုင်ငံတော်တွင်ပါဝင်နိုင်သောနိုင်ငံဖြစ်စေတော်မူပါမည်အကြောင်းအရှင်ယေရှုခရစ်ကိုအမိပြု၍အသနာတော်မြတ်ခံကြပါသည်ဖျားအာမင်ကျွန်တော်တို့ဆက်လက်ပြီးတော့မြန်မာနိုင်ငံရဲ့စက်မှုလက်မှုလေယာကိုင်းကျွန်းလုပ်ငန်းဆောင်တာများအလုံးအတွက်တော်၎င်းပင်လယ်မှာလုပ်ကိုင်နေတဲ့အလုပ်သမားများအတွက်တော်၎င်းစက်ရုံအလုပ်ရုံများမှာလုပ်ကိုင်လက်ရှိသောစက်ရုံအလုပ်ရုံဝန်ထမ်းများအလုံးအတွက်တော်၎င်းကျောင်းဆရာမများအလုံးအတွက်တော်၎င်းကျမကြီးဆရာမများဆရာဝန်များအလုံးအတွက်တော်၎င်းကျွန်တော်တို့ဒီနေ့တည်းရမေတ္တာပို့ဆုတောင်းပေးကြရအောင်ကျွန်တော်ရဲ့တိုင်းပြည်မှာအလုံးသမားတွေပညာရေးကဏ္ဍပို့ဆောင်ရေးကဏ္ဍကျန်းမာရေးကဏ္ဍနယ်ပယ်အသီးသီးမှာအဝင်ထမ်းဆောင်နေတဲ့လောက်သားပြည်သူတွေအားလုံးအတွက်ကျွန်တော်တို့မေတ္တာပို့ရအောင်အထူးသဖြင့်ယခုလိုအချိန်ကာလမျိုးမှာခက်ခဲကြမ်းတမ်းတဲ့အချိန်ကာလကိုဖျက်ဆီးနေတဲ့အခါမှာရောက်ရှိတဲ့အရာမှာလုံခြုံခြင်း၊ကွယ်ကာခြင်း၊မဆာခြင်းကောင်းကြီးမင်္ဂလာများကိုရရှိခံစားဖို့ရန်အတွက်ကျွန်တော်တို့တရားမေတ္တာပို့ဆုတောင်းပေးကြရအောင်မေတ္တာတော်ရှင်ဘုရားသခင်မြန်မာနိုင်ငံမှာရှိတဲ့လောက်သားအသီးသီးတွေအတွက်မေတ္တာပို့ဆုတောင်းပါတယ်စိုက်ပျိုးရေး
ဆိုင်ရာလုပ်ငန်းဆောင်တာများကိုလုပ်ကိုင်လျက်ရှိသောလုပ်သားကြီးတွေစက်မှုလက်မှုစက်ရုံအလုပ်ရုံများမှာရှိတဲ့လုပ်သားကြီးတွေဆရာဝန်ဆရာမတွေကျောင်းဆရာဆရာမတွေဥဆောင်ဆက်သွယ်ရေးဌာနမှာလှုပ်ဆောင်တဲ့သားသမီးတွေကဏ္ဍအသီးသီးမှာတိုင်းပြည်အကျိုးအတွက်ကြိုးစားအထောက်နေတဲ့သားသမီးတွေအတွက်မေတ္တာပို့ပါတယ်ခေခဲလာတဲ့အချိန်ကာလတွေမှာကိုရောသူတို့ကိုကောင်းချီးပေးပါခွန်အားပေးပါမဆပါကွယ်ကာဆောင်ထိန်တော်မူပါဘေးအန္တရာယ်မျိုးမျိုးမှလွတ်မြောက်ခြင်းအခွင့်ကိုရောပေးတော်မူပါမိမိတို့ရဲ့သက်ဆိုင်တဲ့လုပ်ငန်းဆောင်တာများကိုငြိမ်းချမ်းခြင်းအေးချမ်းခြင်းဝမ်းမြောက်ပျော်ရွှင်ခြင်းအဖြစ်ပြန်လည်လှုပ်ဆောင်နိုင်ဖို့အခြေအနေတစ်တရက်ကိုရရှိနိုင်စေဖို့အလို့ငါလဲမဆကောင်းချီးပေးတော်မူပါမိမိအလုပ်ခွင်တွေကနေအဝေးကိုရောက်လက်ရှိတဲ့သားရီသမီးတွေကိုလည်းကိုရောဖပြရောက်တဲ့အရက်မှာကွယ်ကာမဆပြီးတော့ယေရှုပြုတော်မူပါသူတို့ရဲ့ကြိုးစားအထောက်ခြင်းအိဆက်ခြင်းလှုပ်ဆောင်ခြင်းတွေအပေါ်မှာဘုရားရှင်အသိအမှတ်ပြုပါမိအကြောင်းလဲဆုတောင်းပါရယ်သူတို့နဲ့ဆက်ဆက်တဲ့မိသားစုဝင်တွေကိုရောကောင်းချီးပေးပါသူတို့ကြိုးစားအထောက်သမျှလှုပ်ဆောင်သမျှစီမံဆောင်ရွက်သမျှတွေအရာခတ်သိမ်းလို့အပေါ်မှာဘုရားအတူပါရှိကောင်းချီးပေးတော်မူခြင်းအဖြစ်လုံခြုံစေခြင်းစိတ်ချစေခြင်းကောင်းချီးမင်္ဂလာများကိုရရှိခံစားစေပါတပိုင်းသောသားတော်ယေရှုဘုရားရဲ့မြတ်သောနာမ၌ယေရှုတော်ကိုချီးမွမ်း၍စက္ကဆုတောင်းပါသည်ဘုရားအာမင်ကျွန်တော်တို့ဆက်လက်ပြီးတော့တရားမေတ္တာဖို့ဆုတောင်းပေးဖို့ရန်အတွက်ကအချုပ်ချင်းအောင်ခံရတဲ့သူတွေအားလုံးအတွက်ကျွန်တော်တို့တရားမေတ္တာဖို့ဆုတောင်းပေးကြရအောင်ဘုရားသခင်ရဲ့မဆာခြင်းအဖြစ်နိုင်ငံရေးကြောင့်တော်၎င်းအမှုရာကိစ္စအမျိုးမျိုးကြောင့်တော်၎င်းအချုပ်ချင်းအောင်ခံရတဲ့သူတွေဘုရားရှင်ကောင်းချီးပေးပါမိအကြောင်းကျွန်တော်တို့ရဲ့မိသားစုဝင်တွေလူငယ်မောင်မယ်တွေဘုရားသခင်ဓမ္မကွယ်ကမဆာခြင်းကျေးဇူးနဲ့အလင်းအမြန်သူတို့တွေအချုပ်ချင်းတော်တွေကနေလွတ်မြောက်ပြီးတော့ငြိမ်းချမ်းသာယာစုံလင်တဲ့တိုင်းပြည်ကြီးတစ်ခုရရှိစေဖို့လို့ငါဘုရားရှင်မဆာပါမိအကြောင်းကျွန်တော်တို့တရားမေတ္တာဖို့ဆုတောင်းပေးကြရအောင်မိမိတို့ရဲ့နေအိမ်တွေကနေထွက်ပြေးနေရတဲ့သူတွေအားလုံးအတွက်လည်းပဲကျွန်တော်တို့တရားမေတ္တာဖို့ဆုတောင်းပေးကြရအောင်ဒုနိတုဒီနေ့တိုင်းပြည်ကိုအုပ်ချုပ်လက်ရှိတဲ့စစ်ကောင်စီအတွက်လည်းပဲကျွန်တော်တို့မေတ္တာဖို့ဆုတောင်းကြရအောင်တရားမျှတခြင်းဖြောင့်မတ်ခြင်းမှန်ကန်ခြင်းအဖြစ်လှုပ်ဆောင်နိုင်ဖို့မိမိတို့ရဲ့စီမံဆောင်ရွက်မှုတစ်ခုချင်းစီအပေါ်မှာဘုရားသခင်ရဲ့လမ်းပြခြင်းကိုရရှိခံစားပြီးတော့ဖန်ဆီးထားသောသူများကိုလည်းပဲလွတ်မြောက်စေလာနိုင်ဖို့သူတို့ရဲ့စဉ်းစားမှုတွေတွေးခေါ်မှုတွေကြံစည်မှုတွေအားလုံးမမှန်ကန်ကန်ရှိနိုင်ဖို့သူတို့လှုပ်ဆောင်လျာတိုင်းအပေါ်မှာဘုရားသခင်ဒီသူတို့ကိုလမ်းပြပါမိအကြောင်းပို့ဆောင်ပါမိအကြောင်းကျွန်တော်တို့ဆုတောင်းရအောင်ဘုရားသခင်ထံတော်မှာညံတော်ဘုရားသခင်ထံတော်မှာသွန်သင်ဆုံးမခြင်းကောင်းကြီးမင်္ဂလာများကိုသူတို့တွေရရှိခံစားစေဖို့ရန်အတွက်ကျွန်တော်တို့တရားမေတ္တာဖို့ဆုတောင်းကြရအောင်မြတ်တော်ရှင်ဘုရားသခင်ဒီနေ့တိုင်းပြည်ကိုမင်းလုံးအုပ်ချုပ်နေတဲ့စစ်ကောင်စီအတွက်လည်းဆုတောင်းပါရယ်တာဝန်ရှိသောသူအကြီးဆုံးမှစ၍အငယ်ဆုံးတိုင်အောင်ကဏ္ဍအသီးသီးထဲမှာလှုပ်ဆောင်နေတဲ့သူတွေအားလုံးကိုကိုရော့လက်ထဲမှာအနံပါရယ်ဘုရားရှင်တရားမျှတခြင်းမှန်ကန်ခြင်းနဲ့အုပ်ချုပ်နိုင်ဖို့အာရမအမှုတွေကိုချုပ်ငြိမ်းနိုင်ဖို့ဘုရားရှင်သူတို့ကိုလမ်းပြပါသွန်သင်ပါမိအကြောင်းဆုတောင်းပါရယ်သူတို့လောက်ကင်လျာစီမံလျာဆောင်ရွက်လျာတိုင်းပေါ်မှာဘုရားရဲ့ဉာဏ်တော်ကိုရရှိစေဖို့ရန်အတွက်ဆုတောင်းပါရယ်ဘုရားရဲ့လမ်းပြခြင်းကိုရရှိဖို့ရန်အတွက်ဆုတောင်းပါရယ်မတရားတဲ့လှုပ်ဆောင်မှုတွေမမှန်ကန်တဲ့လှုပ်ဆောင်မှုတွေကိုရပ်တန့်နိုင်ဖို့အလို့ငါလည်းပဲဘုရားသခင်ကပဲစီတာပေးပါမိအကြောင်းဆုတောင်းပါရယ်ဤမြန်မာနိုင်ငံကိုလွှမ်းမိုးချုပ်ကင်ထားတဲ့မောင်မိုက်တကူမကောင်းသောအရာများနတ်ဆိုးဝိညာဉ်ဆိုးတွေအလုံးကိုလည်းပဲ
ယေရှုခရစ်တော်ရဲ့နာမအားဖြင့်ဖြတ်တောက်ဖယ်ရှားပါရယ်ကိုရောရဲ့အလင်းတရားစုကျေးဇူးကောင်းကြီးမင်္ဂလာများကိုသွန်းလောင်းပြီးတော့တိုင်းသူတိုင်းရင်သားအလုံးတို့သည်စီစီလုံးလုံးညီညီညွတ်ညွတ်ချစ်ချစ်ခင်ခင်နဲ့ဖွံ့ဖြိုးတိုးတက်ပါရတဲ့တိုင်းပြည်ကြီးတစ်ခုတည်ဆောက်နိုင်မှုပုံမပြီးတော့ကောင်းမွန်တဲ့အနေအထားတစ်ရပ်ကိုရရှိစေနိုင်မှုကျွန်တော်တို့ရဲ့တိုင်းနိုင်ငံကိုကိုရောကျေးဇူးပြုတော်မူပါတိုင်းနိုင်ငံအတွက်ဆုတောင်းဖို့ဘုရားသခင်ကျွန်တော်တို့ကိုခံထားတဲ့အတိုင်းဒီနေ့ကျွန်တော်တို့ဆုတောင်းပါတယ်ကျွန်တော်တို့ရဲ့ဆုတောင်းခြင်းအသံကိုကိုရောရှင်လက်ခံလျက်ကောင်းကြီးပေးတော်မူပါကိုရောအဖြစ်ပေးတော်မူပါကျွန်တော်ရဲ့တိုင်းပြည်မှာတွေ့ကြုံနေရတဲ့ဝမ်းနဲ့ကြည်ကွဲပွေရာအရာတွေအားလုံးကိုဘုရားရှင်အလင်းအမြန်ဖယ်ရှားတော်မူပါစစ်ဖြစ်ခြင်းနဲ့အမှုမှလည်းဘုရားရှင်ဖယ်ရှားတော်မူပါအိုးမြတ်တော်ရှင်ဖဘုရားသခင်အမှုရာခတ်သိမ်းကိုအမြန်ဆုံးလှုပ်ဆောင်နိုင်တာဟာကိုရောပဲဖြစ်ပါတယ်ကိုရောရဲ့တကူတော်စီစဉ်တော်မူခြင်းအဖြစ်တိုင်းပြည်ကိုပျက်စီးခြင်းဘေးအမျိုးမျိုးမှလွတ်မြောက်စေတော်မူလေကိုရောရဲ့နိုင်ငံတော်တွေပါဝင်နိုင်တဲ့နိုင်ငံတစ်ခုဖြစ်စေဖို့မဆာပါမိအကြောင်းဆုတောင်းပါတယ်ကိုရောကောင်းကြီးပေးတော်မူပါတပါးဒီသောသားတော်ယေရှုဖခင်ရဲ့မြတ်သောနာမ၌ကျေးဇူးတော်ကိုချီးမွမ်း၍ဤဆုကျေးဇူးအလုံးစုံတို့ကိုတောင်းလျှောက်ကြပါသည်ဖခင်အာမင်သာဝရမြတ်စွာဘုရားလူသုံးတို့သည်နာမတော်မြတ်ကိုအမိပြုလျက်ဝတ်ပြု၍တောင်းလျှောက်သည့်အရာများကိုပေးသနာတော်မူမည်ဟုဂတိထားတော်မူသည်နှင့်အညီကျွန်တော်တို့တောင်းလျှောက်သည့်အတိုင်းသင်လွယ်များကိုပြည့်စုံစေတော်မူ၍ဤဘဝ၌တမန်တရားတော်မြတ်သိကျွမ်းမှုကို၎င်းနောင်ဘဝ၌သာဝရအသက်ဆန်စားမှုကို၎င်းပေးသနာတော်မူပါဖခင်အာမင်လူတို့ကျစီမိနိုင်သောဘုရားသခင်ညီတဲ့ချင်းကျေးဇူးတော်သည်ပရိသတ်တို့စိတ်နှလုံးထဲ၌ဘုရားသခင်နဲ့သားတော်သခင်ယေရှုခရစ်အားသိကျွမ်းခြင်းနှင့်ချစ်ခြင်းမြတ်နိုးခြင်းကိုကိုယ်ကဆောက်ရှောက်တော်မူပါစေသောအနန္တတကုရှင်သာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တရှင်တော်ဝိညာဉ်တော်၏ကောင်းကြီးမင်္ဂလာတော်သည်ကျွန်တော်တို့မေတ္တာပူဇော်တဲ့သားသမီးများအားလုံးအပေါ်၌တော်၎င်းဤမြန်မာနိုင်ငံတော်ကြီးအပေါ်၌တော်၎င်းယခုမှစ၍ကာလအစဉ်တက်ရောက်တည်ရှိစေတည်းအာမင်